ကျွန်တော်ရင်ဆိုင်မှုအတွက်ကျွန်တော်တင်းတင်းနဲ့အစားအစာတွေစားတယ်လေ့ကျင့်ခန်းတွေလုပ်ပြီးဒါဆိုရင်မြွေထွေးမှုကလည်းစိတ်ခွန်အားတစ်ခုပါပဲ။တဘာဝချုံမင်းရဲ့အရာတော်ပေးဆွနဲ့ ကျွန်တော်ရှိတို့ဒီလုံးကလူနာတွေလာပါတယ်တောင်ကလူနာတွေလည်းအများကြီးပဲကျွန်တော်ရှိလာတယ်အများကြီးတော့စီကျူသူကျော်ယောဂရှိလို့တို့စီကျူတွေကထိန်းလို့မရဘူးရက်ကတည်းကဆရာဝန်တွေနဲ့ကုနေတယ်ဒီကတမားတော်တွေနဲ့ကုတယ်မြားသားဖြင့်တော့စီကျူသူကျော်နောက်တကစီကျူသူကိုဆရာဝန်နဲ့တရားကြကြမမမတိကြကုတာပြီးတော့ဘယ်လိုစားမယ်ဘယ်လိုနေရမယ်ဘာစီတွေတောင်းမယ်သိချင်လို့လာတဲ့လူကအများစု ချိုးသောလူနာတွေကြတော့လူနာတော်မဟုတ်ဘူးကွာချိုးသောလူတွေကြတော့လာတော့ကျွန်တော်စီကျူသူကျော်ရှိလားမရှိလားကျွန်တော်သိချင်လို့ကျွန်တော်သိချင်လို့စီကျူသူကျော်ရှိမှန်းရှိမှန်းမသိဘူးဒါပေမဲ့ရှိလားမရှိလားကိုရက်ကိုတည်းကဆံဝင်တွေကရှိတယ်လို့မရှိတယ်လို့ပြောတယ်ကျွတ်ကြတော့လည်းမဟုတ်ဘူးကျွန်တော်ရဲ့အဖေမိမာစီကျူကရှိတယ်မျိုးကရှိတယ်ပတ်ဝန်းကျင်မှာလည်းဖြစ်တဲ့လူတွေများတော့ကျွန်တော်လဲစောစီးတွေကကြိုပ
Now, when I see Loga, Tijatija, the jars would be on the Tema, which you know, glucose or red da, glucose or 90 day, glucose or red da, you know, Emasare, Saga, Sucrose, General Jan took the house, Sucrose, a chuda, Madu, hello, see you, Dasura, Tweet, see them, glucose or red daddy, Palalo, Zurao, Chitibu, Nepal, Yanichi, which are the Tilara, no? အဲ့ဒီလူတွေကဘယ်လိုများယောဂလက္ခဏာတွေပြလဲဆိုရင်ပထမဆုံးကရေရင်ငတ်တယ်ရေကတမတက်ကိုပုံငတ်တယ်နွေရာသီမှာလူတိုင်းကရေငတ်တယ်ရေငတ်တော့ရေတောက်တယ်သူတို့ကပုံပြီးတော့တောက်တယ်ပုံပြီးတော့တောက်တယ်ရေတွေငတ်တယ်ရေတွေတောက်တယ်ရေတွေတောက်တော့ဘာဖြစ်လဲစီးတွေများကြီးသွားတယ်နောက်ပြီးတော့ထမင်းနဲ့ပုံမှန်စားနေတာပဲစားနေရတဲ့ဘာမှလည်းမသိဘာမှလည်းမသိပဲနဲ့သူကပိန်သွားတယ်ဒပိန်ဝင်တလင်းကြီး